你有表姐是路拉给了吧？表完的。打哪多来给啥哦？三路表路对面多位。你嘿，过去没别开的多点个，这老弟老婆路路啦。我打你啊哩，你爱我先哪个的呀？谁理你下了吧？那不要嘞。怎么安的？怎么你没打算了嘞？安的也打架哦。怎么我特别没表白你了？怎么对嘞没对劲？谁嘞没啥哦？比如哪都看安的第一眼，他没拉吧你了。过来第一招你表不拉啥所以？安的边路也吧呗。妈妈，现在哪一步呢？不读了，妈妈，你妹妹了。妈妈，先要别了。别吧嘞，把给啥事了嘞？同在内么？阿妹也不干来了吧？看他啥呢？他们要烧鸡的，叫到他们要是有变哪个没？他们要招来不让他们入屋，叫变哪个没？要烧鸡的。妹，妹妹，你表现大，可别烧变没哩。下班嘞，大爷，妹妹啊，大爷OK, 对讲没表 ，See you。妹妹，我如果能你让你对讲没嘞？你爹妈问你些呢，说啥呢嘞？马路走路那么对劲，不上那攀崖没？妹妹，咱那眼睛嘛，给人家一百，咱那别的给人家不买的，后边留那是干表演的。好了哒，空啥空啥，别的给人家也啥给人家买一百。哒，都是老苗的老钱了啦。我帮妹妹。要得嘛，生意来了。哎表，啊好了，没那片了，哎哎，俺来给没了。
ပြောပါအောင်အလုပ်ကိစ္စဆိုတာ။ဟိုနင့်တို့အလုပ်တစ်ခုတော့ရှိလေဟာ။ဒါမဲ့နေလုပ်ချင်မှမလားတော့မသိဘူး။အလုပ်ကပြန်မလုပ်လို့တော့မရတော့ဘူးက။တသားလည်းကြောင်းတရတော့မသိ။အခုအလုပ်ကအကိုကြီးရဲ့မိတ်ဆွေတယောက်ရဲ့ကုမ္ပဏီလေ။ဟိုသူတို့ကစီးငိုင်တယောက်ရှာနေတာတဲ့။ဒါပေမဲ့အလုပ်မှာယောက်ျားတွေတော့များတယ်ဟာ။နေလို့ချင်ပါမလားမသိလို့ငါးနေကိုပြောရသေးတာမိမချင်းချင်းနေရှိရနေရမှာတော့အစော်ကခံခဲ့ရတာပါပဲလေဘာမှမထူးပါဘူးဟာသုံးမိနစ်နောက်ကြာနော်မမမိုးရဲ့ CV ကိုကျွန်တော်ကြည့်ပြီးပါပြီအဆင်ပြေပါတယ်ကျွန်တော်လိုချင်တဲ့အချက်လက်တွေအားလုံးနဲ့လည်းကိုက်ညီရယ်ဒါမဲ့ဒီမှာရုံးစင်းချိန်ကိုကလေးចောင်းချိုချိန်အမီတနားကြီးစောစင်းမှုအတွက် request လုပ်ထားတာတွေ့ရတယ်အဲ့ဒါတော့လုံးဝမဖြစ်နိုင်ပါဘူးဒါကိုလက်ခံလိုက်ရင်စည်းကမ်းဖောက်ဖျက်ရကြသလိုတခြားသူတွေကပါတောင်းဆိုလာခဲ့ရင်ဘယ်လိုလုပ်မလဲဒီအချက်ကိုတော့ကျွန်တော်အနေနဲ့လိုက်ရောပေးဖို့အတွက်လုံးဝဖြစ်နိုင်မှာမဟုတ်ဘူးမမုံမိုးရဲ့ဘက်ကရောလက်ခံနိုင်ရလားဟုတ်ကဲ့ဒီမှာလက်ခံနိုင်ပါတယ်ကောင်းပါပြီဒါဆိုရင်အနောက်ပြန်အလုပ်စဆင်လို့ရပါပြီ။အဲ့ဆိုခွင့်ပြုပါအောင်ရှင်။မင်းပြန်ရောက်ပြီကလေးရ။မင်းနဲ့ကလည်းကောင်းကောင်းဝင်မတွေ့ရဘူး။ကုမပဲတွေ့ရတော့ဘယ်လိုပဲဖြစ်ဖြစ်ပါကွာမင်းကူညီပေးလိုက်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ तू ကငါညမရဲ့တကယ်ချင်းဆိုပေမဲ့လေငါညမတယောက်လိုပါပဲကွာကျေးဇူးတင်ကြမလို့ပါဘူးကွာငါကုမ္ပဏီမှာလည်းတကယ်လူလုံးလေးလို့ပါအဲဒါမဲ့အလုပ်ကိစ္စတစ်ခုခုအဆင်မပြေလို့ကတော့မင်းမျက်နှာထောက်ပြီးတော့ငါငဲ့မှာမဟုတ်ဘူးတော့ဖေးဟာလေအသက်သာကြီးတယ်သိလားစိတ်ကကြောင်းတော့ကစိတ်ပဲပြောင်းဖို့မပြောင်းဘူးတိုက်ခဲတဲ့နေရာတက်တက်တယ်နော်ကြားလားမရောဆုံးနေလဲတခြားတဲအောင်ဟုတ်ပြီလေငူချောင်းဆင်းတဲ့ခါကြာလို့ရှင်မင်းမြတ်တင်မရရဲ့ထဲနောက်ကျပြီးတော့မှရောက်မှာအဲ့တော့မမီမလာမချင်းကိုတာဆရာမနွယ်နေနေတခြားစောင့်နေနော်ဘူးတူခေါကောင်မလိုက်ရအောင်နော်ကြားလားသာနင်နာရဘာဖြစ်နေရလဲဟမ်စုပ်ပုတ်နေရပဲကဲပြောပါအောင်ငါသားလေးကဘာဖြစ်နေရလဲဟမ်မင်းလုံးပြန်လောက်တော့ပြင်မမှာပေါ့ပြင်မမှာဦးသားလေးမမခုလို့လုံးမှာပဲသားလို့ခြင်းနဲ့ရုပ်တင်ပုတ်တွေဝေပေးလို့ရမှာပေါ့အဲ့တော့သားလေးကလေးလေးမမနဲ့စာကြိုးစားပြီးတော့မမလာကြိုးစားအောင်စောင့်နေနော်အာနည်းထားလူလဲချင်းနေရောက်ကန်နေစင်ပြရလာပြေပါတယ်ကိုရငါတငယ်ချင်းတယောက်ရဲ့ကုမ္ပဏီမှာဥပဒေအကြံပေးလူတယ်လို့ငါ့ကိုပြောထားတာရှိတယ်မလုပ်ချင်တာမလုပ်ချင်သေးပါဘူးကိုရဒီတိုင်းလည်းအဆင်ပြေနေတာပဲပြီးတော့ထင်းလင်းဦးရဲ့ညီလေးဆိုတဲ့အကြောင်းပြချက်နဲ့လည်းအလုံးမဝင်ချင်သေးလို့ပါကျွန်တော်အရေးချင်းနဲ့ကျွန်တော်လည်းစူးစမ်းပြရစီကိုရအဆိုလည်းပြီးရောလေး
မမိုးအေးတယ်ဟုတ်ကဲ့အော်ဟာကျွန်တော်လည်းမောင်းတိုင်းတယ်မှာမှာလာမှာဒါမှထိုင်မယ်ဆိုဝဲဟုတ်ကွန်ပျူတာတွေကတော့ကျွန်တော်ဆင်ထားပြီးသားပဲမှာအဆင်ပြေပြေတစ်ချက်လောက်တော့တုံးကြည့်လိုက်ပေါ့အဆင်မပြေဘူးဆိုရင်လည်းကျွန်တော်တစ်ချက်လောက်ပြန်ပြောပြီးပေါ့ဟုတ်ကျေးဇူးပါဟုတ်ကဲ့ပါလူဆိုရင်စီဝေးစမယ်လေ။နောက်5မိနစ်နေစီဝေးကနေလာခဲ့လိုက်တော့။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ဆရာ။အလုံးမဲ။ဒါတော့ဝန်ထမ်းတဲ့မမမိုးရေးပါ။ဒီမှာရှိတဲ့လူတွေအားလုံးကတော့ကုမ္ပဏီရဲ့စီမင်းစည်းကမ်းတွေကိုတည်ထားပြီးသားဖြစ်မှာပါ။မမမိုးရေးလဲလေးလာရင်တည်ထားပြီးသားရည်လည်းရှိနိုင်တယ်လို့နောက်ထပ်အစ်စ်တွေလည်းတည်လာနိုင်ပါလိမ့်မယ်အဓိကကတော့အလုပ်ချိန်မှာကိုယ်ရေးကိုယ်တာကိစ္စတွေကိုမလုပ်ဖို့ပါပဲဒီနေ့လည်းမမမိုးရေးကိုကြိုဆိုတဲ့အနေနဲ့ကော်ဖီတိုက်တာပါတကယ်ဆိုအလုပ်ချိန်မှာကော်ဖီတောက်တယ်ဆိုတာအလုပ်ကိုထိခိုက်တာနဲ့အတူတူပါပဲဆရာကစီကံရန်ကြီးရဲ့စိတ်ထားကောင်းဝင်မဲ့တခုခုဆိုတဲ့ရီပြောတတ်တယ်။မစိတ်ထဲမှာဘာမှမထားနဲ့နော်။ကြာလာရင်တော့ဆရာကျောင်းကိုတင်လာမှာပါ။ဒါရဲ့ဘာမှမဖြစ်ပါနဲ့မေးလာတော့မှာနော်။အမေဘာဖြစ်လဲမျက်နှာရပါလို့စူပုတ်နေရလဲဟင်ကျမနဲ့ပကြီးဆွမ်းနေတော့အကောင်အမကြီးအမေကိုမြင်တော့မှပိုးဆိုးရတာထင်တယ်နောက်တော့နေသားကြောက်အောင်ပါဟုတ်လားသားအဲ့လိုမဖြစ်ရဘူးလေသားလေးရဲ့မျက်နှာကြောက်ရင်လည်းခဏပဲလေထိမ်ပြောက်မှာပေါ့နော်ဟုတ်တယ်မလားဟုတ်အဲ့ဆိုပြန်လှန်ဦးမယ်နော်ဆရာမဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟာသားလေးလားเออဟုတ်တယ်မနေ့ပြန်ကြရင်တော့တွေ့ဖို့ချိန်ထားရယ်လေပြောထားတဲ့ဈေးနဲ့ပဲရောင်းထွက်စေရမယ်ငါ့ကိုသာယုံကြည်ထားလိုက်စမ်းပါရင်โอเคโอเคတနေ့ကောလုပ်ကိစ္စရယ်နဲ့ခေါင်းတွေကိုရှုပ်နေရပဲဟောထောတာတားပြန်လာပြီလားခုနေအိမ်ပြန်မလာတာနှစ်ရက်ရှိသွားပြီမမကြီဆက်တကွယ်ပဲရောက်သွားလဲဟယ်လိုညီမေဟိုအမလေးဟိုဒီနေ့အရေးကြီးကိစ္စလေးရှိလို့အဲ့ဒါချိန်ထားလေးမလာပြတ်တော့အောင်နော်စိတ်တော့မစိုးပါနဲ့ညီမရယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုအဲ့ဆိုဒါပဲနော်မမကြီးမတော်ပြတ်တော့ဘူးလားအဲ့ဒါဆိုခေါ်ထားတဲ့ကားဖြတ်လိုက်တော့မယ်နော်။နေမင်းတယောက်လည်းဘယ်လိုလုပ်အောင်မှန်းကိုမသိတော့
妈妈，过年有谁骗的你啊？不急哦。都来把老爸妈给我们提了吧？谁也打不得。 哥大姨，先把表子干拿上，老大姨，明天要来我们那里哦，咋啦？哎妈，大老陈嘛，妈妈妹，老陈嘛，过一个月给啥的，把表拿搞没停的，他长时间是要为难你些嘛，所以呢，先把表。 那没那也把骗你了嘞，没拉住了，哪家了谁输你了好啦？呀，打你对。啊，那你家小妈哎，我今天怎么拉住了？奶奶哪家多嘞？小妈哎，妈给三毛钱吧，我妈有面了，不要你呗。记住的妈小妈，我阿叔到来我们了。OK， 拜。 Hello， 邓根进。哎，邓根进表。哎，不溜了，没位置呢，先毕业了。他妈，俺家妈，今年两米米开的路。比吧的话，路来就咋的？他们时间嘛，你不得比着，奶奶的表不路没听那个。伢伊那皮样比吧那个，没路没有度面的呀，时间的加班你哪一把没来？邓根进。比吧个，没样嘞。没路啥物事呢哩？代步是吧哩？到站路去哪一把没好不？ 俺老妈明天不就六比登眼睛，撇多少买我没得了，没好不啦？哎呀，没阿老些，直接拉给我的，我俺上用。哎，拉给么登眼睛？大不拿登眼睛？
ာကိစ္စရှိလို့ကျမနဲ့တွေ့ချင်ရလဲအန်တီအန်တီမင်းကိုအကူအညီတောင်းချင်လို့ပါတခြားတော့မဟုတ်ပါဘူးတာကိစ္စပါตาคู่ตลอดไอ้แลไม่กัดปูอซ้าตอกแล้วปกมันไม่ซ่ารอเจ้ามาเหยชุบแตกลาบิทิ้งมันไหนเต็มเมียขึ้นนี่โหลบาอะไรเนี่ยเจ้ามาเนี่ยบาสั่งโหลเจ้ามาลาเปียวเนี่ยอ่ะแหละอันดีเนี่ยแม้เนี่ยไม่สั่งอูสอรอติบาเลยだใบแม้มะม่วงเนี่ยสั่งเนี่ยดิเมียมะม่วงเนี่ยฉิซ้องตังเงินจีนสอราวแล้วอันดีติเลยพี่รอငါသားနဲ့မမိုးကြီးနဲ့ကွဲတဲ့ကိစ္စမှာမင်းရဲ့အကူအညီအများကြီးပါနေလဲဆိုတာလေအတူတူတယ်မမိုးကြီးအနေနဲ့တောင်းကိုပြန်ပြီးတော့မပေါင်းချင်တော့ဘူးဆိုရင်တော့မှလက်ခံပြီးပြုပြင်ပေးဖို့ပြောပေးပါအတူမင်းကိုအကူအညီတောင်းပါအဲ့ဒီလိုမှမဟုတ်ဘူးဆိုရင်တော့အန်တီရဲ့ညီကိုဥပဒေရအန်တီအုတ်ခဲခုပြန်တောင်းရလိမ့်မယ်။တားကိုပြုတ်ပြင်ပြောင်းလဲဖို့ဆိုတာတားအတွက်တန်ရောစင်တစ်ခုခုတော့ရှိဖို့လိုရလိမ့်မယ်။သူပြောတော့သူ့သားကလူတော်ဆိုဘယ်သူမှပြောစရာမလိုပါဘူးဆိုနေအောင်ငါ့ကိုသူနဲ့ပြန်ပြီးပတ်သက်စီခြင်းနေရလားတော်ပါဟာအခုချိန်နေကသူ့စီပြန်သွားမယ်ဆိုရင်တော့ငါနဲ့ကိုမရမကတားမှာအဲ့လိုငရဲတော်တဲ့ကိုငါနဲ့ကိုပို့စရာလားဒါမဲ့တော်တယ်မဟုတ်ကြည်ရတာတော်တော်စိတ်ဆင်းရဲနေရဲ့ပုံပဲဟာအဲ့ဒါထားပါနင့်အလုံးမအောင်အဆင်ပြေလားကိုကြီးကမြတ်ထုံးကိုမေးကြည့်ရတော့အဆင်ပြေလို့ပြောတယ်တဲ့ပြေတာတော့ပြေပါတယ်အဲ့ဒီကိုမြတ်ထုံးဆိုတဲ့လူပဲကိုမြတ်ထုံးကဘာဖြစ်လို့လဲစီကံကလည်းကြည်သေးတယ်ဈေးစာကလည်းကြောင်သေးငါအလုတ်ချိန်လေးခဏနာလို့ဖုန်းပြောတဲ့ဟာကိုအလုတ်ချင်မှာအလုတ်ပဲလုပ်တဲ့ဖုန်းမပြောရဘူးတဲ့ဖြောချကိစ္စလည်းအများကြီးပါပဲဟဲ့မပြောချင်ပါဘူးနင်အဆင်မပြေဘူးဆိုလဲမမဟုတ်လို့ဆိုင်ပါပဲပြန်လုပ်မလားတော်ပါပြီဟဲ့ပြက်ပြီးသားကျိုးပြန်ဆက်တော့လဲအထုံးရတော့ကြံခဲ့မှာပဲလေအေးလေအဲ့ဒါတော့ဟုတ်ပါတယ်ဒါနဲ့နင်ကလေးအုတ်ထိုင်ခွေကိစ္စအတွက်ရင်းမထက်နဲ့တိချတိုင်မြင်လိုက်အောင်နော်ဒေါက်တာနေမော်ကြီးကိုကြည့်ရတော့တကယ်လုံးမဲ့ပုံမဲဟာငါလည်းနင်းစပြောတယ်ဟာစဉ်းစားထားပါတယ်ဟာကြိုတင်တော့ပြင်ဆင်ထားရမှာပေါ့လေไอ้ฉันอ่ะดีลั้นนี่ตั้วมั้ยซะโหบักกูกุ้ยละยอมมั้ยโหนี่ก็รองานแน่หม่องนี่เนี่ยตั้วพี่ตั้วไปถ่ายโลแล้วก็เอาเนี่ยซีแล้วตัดตาบลูเลยตั้วมะล่ะไอ้เลยตั้วจ๋ามั้ยเฮ้ยอ่ะไม่ยอมไล่ออกมะล่ะญาตินี่อ๋อฉันไม่ไล่တော့อูอ๋อไม่ยอมเลยกัวงารู้ขอนเบร้อมมาไม่ไล่อูดีนี่ก็ไล่ขึ้นละจอซูไม่หมองตันนี่ก็มาဖြတ်ซี้เนี่ยเนาะอ๋อเสียฉันဖြတ်ซี้อย่างไม่ถูกหรอกเปียตู้ฉันอยากจ้ารู้ตัดแต่ปัญญานี่ก็ตื่นไปไม่รู้อ่ะอ่ะส่วนเสียเอาไล่ขึ้นไล่
ငါတော့မလိုက်တော့ပါဘူးကွာမင်းမှသာမင်းမောင်တန်းတွေကိုရောင်းအောင်ခေါ်သွားပြီတော့ငါတော့ရစီရလှုပ်လှုပ်မမွေလမ်းကြုံနေဆိုရင်တခါရိုက်ခဲ့လိုက်ပါလားအော်ဟိုရပါတယ်မလိုက်တော့ပါဘူးကျမသားလေးသွားကြည့်အောင်မလို့ပါဟိုဟိုနေ့ကကျွန်တော်အသိရင်သွားရင်းနဲ့မမွေတို့တားမိကိုတွေ့ခဲ့တယ်အဲ့ဥပဲသွားမယ်ဆိုရင်လိုက်ခဲ့လိုက်လေလမ်းကြုံနေရပဲရပါတယ်ရှင်ဟိုခါတိုင်းလည်းဘတ်ကားနဲ့ပဲပြန်နေကြမလို့ပါဟိုနေ့ကကျွန်တော်ပြောလိုက်တဲ့စကားကိုစိတ်ထဲခုသွားရတယ်နဲ့စိတ်မရှိပါနဲ့ဗျာဟိုအလုပ်ထဲမှာဆိုတော့အလုပ်စကားပြောရတာပေါ့ကဲလာပါဟိုဒီနားမှာလဲကားအကြာကြီးရလို့ရင်းမရအောင်တင်တယ်လူတွေလည်းကြည်နေရဆိုတော့ဟိုတကူတကခေါ်တာမဟုတ်ပါဘူးလမ်းကြုံနေလို့ပါဟုတ်အဲ့ဆိုလဲကားနောက်ခံနေရပဲထိုင်ပြီးလိုက်ခဲ့လိုက်မယ်နော်ရှင်းလားလေးဆိုရပါပြီရှင်ကျေးဇူးတင်ပါတယ်နော်အိမ်ကဝေးသေးတာမဝေးတော့ဆိုကျွန်တော်တခါရဲလိုက်ပို့ပေးမယ်လေဟုတ်ရပါတယ်အိမ်ကတိတ်မလို့ပါဦးကတော့အိမ်ပြန်လိုက်ဖို့ပြီမို့လေ ကျေးဇူးတင်ပါတယ်နော်ဆရာမအဲ့ဆိုတောင်းခွင့်ပြုပါအောင်နော်ဟုတ်ကဲ့ပါရှင်အဲ့ဒါကအကားရဲ့ကင်မရာဒါရောဟာဒါရောအေကွန အမပြောတဲ့ကိစ္စကြောင့်လာတာ။ဟော။အင်းပြောလေ။အဲ့တဲ့ရောက်နေတော့ဒီနေ့ပြောလို့အဆင်မပြေဘူးနဲ့တူတယ်။ကျွန်တော်နောက်မှပဲတက်တက်လာခဲ့လိုက်တော့မယ်။အဲ့ဆိုလဲနောက်မှပြောလေနော ခုနကတော့အဲ့တယ်လားကျွန်တော်ကြောင့်နောက်ချက်ဖြစ်သွားရင် sorry နော်အဲ့တယ်လို့လည်းမဟုတ်ပါဘူးတကယ်ချင်းမောင်ကြီးပါဦးဒ
မာကြီးကားရော့အာမိုက်တယ်ကွာဦးနားပြောင်လာကြုံးမလာရင်ဒါဒါလာကြုံစီစီနဲ့ဆိုရင်ဦးကလာကြုံပါဘို့ယေလာကြုံတော့ဦးလာကြုံမှာဗောတာရဲ့တောက်ပြီနော်တဒါဒါဘုဒ္ဓမမိုးမှာအသေးတွေပါရရှိရလားဟမ်ဘာဖြစ်လို့လဲညနေကကလေးအုပ်ထင်းဝင်ကိစ္စအကြံပေးဖို့တော့မမိုးတို့သားမီးကိုလူတယောက်ကားနဲ့လိုက်ဖို့အတွေ့လိုက်လို့ဟုတ်လားမမိုးသိမှန်သမျှတော့မနဲ့သိတဲ့သူတွေကြီးပါပဲပြီးတော့မမိုးကမသိတဲ့ဇင်းတယောက်ကိုအိမ်ထဲဝင်ခံမဲ့သူမျိုးတော့မဟုတ်ဘူးနေပါဦးသူဘာတွေလုပ်နေလဲမသိဘူးမဖုံးဆက်ပြီးတော့မေးကြည့်လိုက်အောင်ဖြစ်တဲ့အတွက်ကြောင့်မို့ဒါလိုက်ချင်ရင်မလိုက်ချင်ဘူးကျွန်တော်တောင်းခေါ်ပိုင်ခွင့်ရှိတယ်ဒါဒါဒီကစကလေးဘာလို့ကကမတီးစိတ်တကားများတွန်းဖွင့်ဝင်လာသလားမတီးတဲ့ခိုင်တလေးပေါင်းများစွာခွေလေးများရနိုင်ပါမလား